Hello, Mena. I'm going to need to the page a champion body. The page got a page quality any opinion body. Any on a say and look on the new journal. Pepper Shimpia be my body. General page quality any of Peter Kere being and Papi Peter Kere swing. General Fisu Demo. A field team is saying Lodo Metajamu Dini Diploma. Fisu Demo below a field team Royal Less Rosan Petery. A Tese Luvision of Peter be my body. Pilushi General. A film taking Pishna Petery. Blue sitting set blue pippin time is Rosan Peter Malay. Allo Dini Diploma. Pepper Shimpia be my body. A total nene of Sento Jima. Depression follow block silence and style of the Depression follow John Jimosino, Nathan attack with Shilajum, a young corner follow to copy body. Depression original subs at a local Sangana subs at a Jamutia patient on Allo, Pupino, Peter at Jamutini, a filter, a significant damage on the chip Palipame. Two general subs at a Patamas, 2 years old, people reached a young jade, post research a young jadaman, the post Englishman Panyas, a young jad allo, and young jade, a coach of Pupin being Sangana Bashi, depression on a legend of at an allo, line at a Jamutia Pishma solution, Makusoshin, post Englishman, the 26% of Tatak, Pelishing Pish like Jimus 62% of Tatak, a nose, 62 minus 90 minus serious acquisition, allo plus the community to Kubajan, not the people wish to Kubachama, the people wish to take Mijakima, count of him over the not a say Sangala solution, the Osapjam, allo count of him, the Pishma solution, the and original content petabi to Amalota or San petabi, Amapon and petabi, allo chetat at Jamodi, people wish to Nene Chani, the Usale, take Michaki dependent at him, allo jam, a sing up Jim, the Pish Mimias and Young Alcom, a cushion racing, the Pish on a general search, the Pish on her. Gone at Panya Pioba, a cool solution, the Pishma solution, allo simply at Jamo, a field team of Tenio, direction of Utopia, in such an Utopia, deepish on a Joradame, to a pish quality, to check Ethiopia, pish quality in Yapina or Salivano. Okay, generally, my tunes and pishes are registered being and purpose of my pish quality any opinion, right? Dimi pish quality any appear a joint and Yashi, say on a pish to meme a market outside through pish martina container through Korai, a charter group in my tech atelier sharing lomi at young pish quality any appear as a share, not culture through Koban tap on Hoban, Koran Yaita tap on Mobane, a child do a tap on through Ubitin at the Jamo pish quality any appear a joint share, not good in lash twin Lunakama, through lash twin through Koran Funchi, the Pilushi in lash twin Lunakama, may pop my business get it for my Koya ati Koya Miswe, Koya follower, attain Atama sharing local editor through pish quality, effect pizza at them, Ediosan to the long one, the pish on a journal operation, the pish on an alone line at a tamo, Tine division, a field timotini journal, dialogue Utopia, Pilushi pish quality, saying at Chimale, library in a general pishma allo, dash lovision of 10 bit of Chabare. Okay, general pish home live solution, general link to Kupuna share, a link to general Tara Utopia, me. Okay, general dealing near Yana solution, general, the Muslim general, Nametaku Taylor, Dinia general, the general patient now retain yard at the general patient general Taylor Lepame. The user to chill copy Kume, Blushing Dinia being Tomia, Dinia to check fish low with general Taylor Bamia. Blushing general, the email to Kutapa, my solution, general Tone, email general Tame, the patient general admin Peter, general email Taylor at the Poma right today. Pilushi general dinama, decreasing sada to Kuji Tedam, a decreasing sada, bales in general chip jabby. John Dimama, the Osali general check copy could be Tedame. Dajon Alon set up the Kara Yivi Malopia Tarona. The user an Alon Yivi as a video and she don't chill and boarding period. My Alon Fatalia, the Pilushi general was saying. At account and Divana Teme, Pilushi patient Nameteme, Pishi you are Teme, Pico and Nameteme, Alon right Peter with Alon copy Kume, Dinia to Kubiocina. Declaration Jete Kama, Salon at the Tichali Quechabi Yevitova, Pilosi Jolly Split Quechania, Tichali, Dotte by China, Tichali Lobby Yevito, Dinia, Amapita Kelushin, issue at the end, and catered at the Jamono. Generally, so a field in a Kama to Chujashi, a good Kaja, a fit Minakama, the link yet in a different fit as well, but the hope at generally, Pisho Chibima, Pisma Pilla issue general Chibima, link to Matura at Jamono. Okay, generally, Matapito is the general image to put him any image at all. A kuna general fish quality any appearance full screenshot swearing general dinner have a major of a high tabia like Bamino. Dinner me pianere, bidding general Matichalame. Tichalabi is in general HYMP, okay, dot name, whole lot of children's HYMP hobby.
ခဏလေးစောင့်ရ routine ဖြစ်နေညနေပိုင်း internet နဲ့နေတယ် okay ကျွန်တော်ထည့်ပြီးသွားခဲ့ပြီဆိုလို့ရှိရင်ဒါလေးကျွန်တော်တစ်ချက်အမှတ်ချစ်လိုက်မယ်ပြီးလို့ရှိရင်ဒီမှာကိုယ့်ရဲ့နာမည်ထည့်တော့လိုက်ရပါအဲ့အတွက်ကျွန်တော်ဒီမှာဆိုရင်ကျွန်တော်ရဲ့ account နာမည်လေးကျွန်တော် copy ပြီးမှပြောမယ်ဆိုရင်ဒါကျွန်တော် sign ထိုးခိုင်းတာပေါ့နော်ကျွန်တော် UI sign ပါအဲ့ဖြစ်ကျွန်တော်ထည့်ပြီးတော့ကျွန်တော်လည်း send ဆိုတော့ဥစားပို့လိုက်ရှင် Facebook team review ထဲကိုရောက်တော့ခဲ့ပါခင်ဗျ okay အဲ့နဲ့ကျွန်တော် affiliate တင်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်နောက်တစ်နေ့ affiliate တင်မယ့်နေရာကျွန်တော်ဒါရိုက်ယူတော့ပြပါမယ် okay ဒီနေရာရောက်လာမယ်ဒီနေရာရောက်လာပြီဆိုရင်ကျွန်တော်နည်းနည်းလေးအောက်ဆင်းတော့ကြည့်မယ်နည်းနည်းလေးအောက်ဆင်းတော့မှကျွန်တော်ဒီမှာဆိုလို့ရှိရင် affiliate တင်မယ့်နေရာရှိဒီကနေကျွန်တော် affiliate တင်တယ်ကျွန်တော် degree စာသားရေးဖို့အတွက်တူဒီမှာ XML အနေနဲ့ကျွန်တော်တို့ရေးပြီးပြရပြီးဥစ္စာရှိရပါတော့ဒီပုံစံအတိုင်းရေးပြီးထည့်တော့ရတယ်ဒါပေမဲ့ဒီဥစ္စာ old ဖြစ်တဲ့အတွက်ကျွန်တော်သိမှထီရမှုမရှိဘူးထီရမှုရှိအောင်ဘယ်လိုရေးသွားရမလဲဆိုတော့ကျွန်တော်ပြပေးမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ right အားလုံး right ဖြစ်ပြီးကျွန်တော်ပို့ပြီးဆိုရင်ကျွန်တော်ဒီမှာ72 hours ဆိုရင်ကျွန်တော်3ရက်အတွင်းမှာတော့ spot ball ဆိုတော့ဒီ message ပညာပြန်လာမှာပေါ့တော်ဒီ response ပြန်လာခဲ့အဲ့ချိန်မှာကျွန်တော်တစ်ချက်ကြည့်မှကျွန်တော်ပြန် Facebook team ကိုလိုအပ်တဲ့ရှင်းကျွန်တော်ပြန်မှပြောကြလို့ရတာပေါ့နော် okay ကျွန်တော်ဒီနေ့ကျွန်တော်တစ်ချက်နေပြီးတော့ပြန်မယ်ဒီနေ့မိနစ်ခင်းကျွန်တော်ဒီမှာတစ်ခုကျွန်တော်ပြပေးမှဖြစ်ပါတယ်ကျွန်တော်ဒီမှာတစ်ခုပြပေးမယ်ဒီမှာဆိုရင် delete all your posts ဆိုရင်ပြထားပါတယ်နော်ကျွန်တော် page content တွေကဘယ်နေရာအမှားလောက်ထားတယ်ကိုကိုယ်တိုင်သိတဲ့ဆိုရင်အဲ့ဒီသိရနေရာသွားပြီးဖြတ်ပါတကယ်လို့ copy photo ဘာညာတင်နေအဲ့လိုအားလုံးဖြတ်မှ affiliate တင်တော့ပါတကယ်လို့ကို page မှာကိုကိုယ်တိုင်အမှားဘယ်နေရာလောက်ထားမသိဘူးဘယ်နေရာ sharing လောက်ထားဆိုကိုကိုယ်တိုင်ဘာတစ်ခုမှမသိဘူးဆိုလို့ရှိရင် page မှာရှိတဲ့ content တွေအားလုံး history clean လုပ်ပြီးမှဒါမြည် page မှာ content တွေပုံမှန်လေးတင်သွားပြီးမှဒါအဲ့ဒါမှဒါ Facebook affiliate တင်လို့ရမယ်တကယ်လို့ page မှာ content မတင် affiliate တင်လို့ရှိရင် Facebook team မှာလာကြည့်ရင် page မှာဘာ content မတင်ဟန်အတွက်ဒီဟန်လက်ပြန်သွားတယ်နောက်တစ်ခုချက်တော့ဒီကျွန်တော် unoriginal content နဲ့ပတ်သက်ပြီးရှိသေးတယ်အမှားနဲ့ပတ်သက်ပြီးရှိသေးတယ်ဆိုရင်ကျွန်တော် blog ပဲ affiliate တင်အလကားတက်ဖြစ်တဲ့အတွက်ကြောင့်မို့ပေါ့အဲ့အတွက်ကျွန်တော်ဒီမှာဒီ page အားလုံး right ဖြစ်တော့ကြည့်ပြီးကျွန်တော် affiliate တင်ကိုကျွန်တော်ဒါရိုက်ယူတော့ပြမယ်okay ကျွန်တော်ဒီနေရာရောက်လာပြီဆိုလို့ရှိရင်ကျွန်တော်ဒါဟုတ်ကျွန်တော်တစ်ချက်နေပြီးမှကျွန်တော် page နဲ့ပတ်သက်ဖြစ်တဲ့ page တစ်ချက်ရေးတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ decoration စာသားကျွန်တော်တစ်ချက်ရေးပြီးတော့ရပါမယ်အဲ့ decoration အခုနကျွန်တော်ဒီ decoration စာသားရေးပြီးတော့ဖြစ်ပါတယ်เนาะဒီဥစ္စာကျွန်တော်တစ်ချက်ပြင်မယ် copy လိုက်ပါမယ်ပြီးရင်ကျွန်တော်ဒီမှာထည့်လိုက်မယ် okay ဒီဥစ္စာကျွန်တော်ထည့်ပြီးတော့ပြီဆိုရင်ဒီဥစ္စာကျွန်တော် send ဆိုတော့ဥစ္စာပို့လိုက်ပါမယ်ဒါဆိုရင်တော့ Facebook team ထဲကိုရောက်တော့ခဲ့ပါပြီခဏလေးစောင့်ပြီးမှကျွန်တော်တစ်ချက်ပြဒီနေ့ကျကျွန်တော်ဖြတ်ကျော်သွားလို့မရဘူးเนาะဒီနေ့နည်းနည်းစောင့်ပြီးမယ်ဒါပေမဲ့ internet နေမှုရှိတဲ့အတွက်ကျွန်တော်ဒီကအဆင့်ပြန်မှထွက်သွားလိုက်ပါမယ်ခဏမှဒီနေ့ပြန်လာမှာเนาะတကယ်လို့လူကြီးမင်းတို့ဥစ္စာမှာဆိုလို့ရှိရင်ကျွန်တော်တို့ဆိုရင် form successfully ပါเนาะလူကြီးမင်းတို့ဥစ္စာမှာအချိန်ရတဲ့ဆိုခဏလေးစောင့်ပြီးလိုက်တော့ process ဖြစ်နေတဲ့သူက Facebook team ထဲဆိုပို့ပေးနေတဲ့အတွက်ကြောင့်မို့ပေါ့เนาะ okay ကျွန်တော်ဗီဒီယိုရှေ့တော့အတွက်ဒီဥစ္စာကျွန်တော်မဆောင်တော့ပါဘူးကျွန်တော်တစ်ခါတည်းနောက်နေတော့ပြမယ်okay ကျွန်တော်ဒီနေ့တစ်ချက်လာမယ်ဒီနေ့တစ်ချက်လာမှာကျွန်တော်ဒါဆိုနောက်ဆုံးနေရာဖြစ်တဲ့အတွက်ကျွန်တော်တစ်ချက်ရေးထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာဆိုလို့ရှိရင်အခုနစာသားကျွန်တော်ရေးပြီးထည့်လို့မရဘူးကျွန်တော်အခုနစာသားကျွန်တော်ပြီးတော့ခဲ့ပြီပေါ့နော်ကျွန်တော်ဒီမှာနောက်တစ်ခုစာသားကျွန်တော်ရေးပြီးထည့်တော့ရမှာပေါ့နော်ဒီဥစ္စာကျွန်တော်ရေးပြီးထည့်တော့မယ် okay ကျွန်တော်ဒီမှာအားလုံးထည့်ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရင် patient နာမည်ဒီမှာဆိုရင် patient နာမည်ပါမယ်ပြီးလို့ရှိရင် patient URL link ပါပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် tab 1 tab 1ထည့်ရမယ်အဲ့ဒါလည်း page quality အနည်းဖြစ်တဲ့နေရာ screenshot ဆွဲပြီးထည့်ရပါမယ်နော်ကျွန်တော်အခုဒီ recording လုပ်နေကျွန်တော်ဒီ laptop ဖြစ်တဲ့အတွက်ကျွန်တော် laptop ကအရင်ကြာရပါတော့နည်းနည်း hang ဖြစ်တဲ့အတွက်ကျွန်တော် recording လုပ်တဲ့ချိန်မှာနည်းနည်း problem ဖြစ်ရင်အားလုံးသိခင်ပေးကြပါကျွန်တော်ရဲ့ desktop ကအခုချိန်မှာမြန်မာနိုင်ငံမီးပြတ်နေတယ်ကွက်ကြတယ် okay ကျွန်တော်ပြီးတော့ send ဆိုပို့လိုက်ခဲ့လို့ရှိရင်တော့ Facebook team ထဲကို review ထဲကိုရောက်တော့ခဲ့ပါဒီလိုမျိုးဆိုလို့ရှိရင်သူတို့82နာရီဒါမှမဟုတ်24နာရီဒါမှမဟုတ်လို့ရှိရင်လည်းရက်အတွင်းမှာကျွန်တော်တို့ဒီ Facebook ရဲ့ sport box မှာသူတို့စာပြန်လာမယ်ဒါမှမဟုတ်လည်းကျွန်တော်တို့အခုနထည့်လိုက်တဲ့ email မှာစာလာမယ်အဲ့နေရာကျွန်တော်တစ်ချက် check လုပ်တော့မှာ Facebook team နဲ့လိုအပ်တဲ့ရှိတဲ့သူတို့ဘက်ကနေတကယ် page ID တင်ဖို့လိုအပ်တဲ့ပညာရှင်သူတို့ ID ပညာတောင်းလို့အစစ်အမှန်က ID ပညာထည့်ပြရရှိရဲဒါမှမဟုတ်ဘယ်နေရာဘယ်လိုဖြစ်တော့ခဲ့တယ်ဘယ် link ကဘယ်လိုတော့ဘာလုပ်ပါဆိုတော့တစ်ချက်ပြောတော့ဆိုရှိတချို့ page မှာ issue ရှင်းရမတူတဲ့အတွက်ကြောင့်ကျွန်တော်အဲ့လိုအကြည့်မှလုပ်ပြရတာမျိုးရှိတယ်ပေါ့နော် okay ဒီနေ့ different ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူကြီးမျိုး account မှာလည်းဒီ post issue ဖြစ်နေတဲ့ page မှာဒီ post issue ဖြစ်နေဆိုရင်ကျွန်တော်တို့နဲ့ contact လုပ်မှမင်းမျိုးနေမှာလေ service လောက်ကောင်မင်းမျိုးလောက်ကောင်ဒါမှမဟုတ်ရင်လည်း private group မှာကျွန်တော်တင်နေဖွင့်ရအောင်ဆိုရှိအဲ့တင်နေမှာ joining လုပ်မှာတင်ယူတက်ရောက်နိုင်ပါတယ် patient issue ဖြစ်တဲ့ကိုယ်ကိုယ်တိုင်လုပ်ယူဖို့နိုင်ပါတယ်ဒီ online marketing ပညာလုပ်နေဆိုရင်ကျွန်တော် private group ကိုမဖြစ်မနေ join တင်ပါတယ်ဘာလို့ဆိုကျွန်တော်ဒီ marketing နဲ့ပတ်သက်ပြီးအသေးစိတ်လုပ်ပြီးကျွန်တော်တင်ကြပြရဖြစ်ပါတယ်ဘယ်ပုံစံသွားရမယ်ဘယ်ပုံစံလုပ်ရမယ်အဓိကဒီကြော်ညာပိုင်းဆိုင်မှာဆိုရင်ဒီကြော်ညာပိုင်းအရင်များတဲ့အတွက်ကျွန်တော်ကြော်ညာလူအရင်များလာတယ်အပြန်ဆန်အရင်များလာတဲ့အတွက်ကြောင့်မို့ထီးမှုရှိအောင်ဘလို့ boost လုပ်တော့ရမယ် page ဘလို့ကန်ရမယ် page ဘလို့ဆွဲတော့ရမယ်ဆိုတော့ဆက်ပတ်တဲ့အစအဆုံးကျွန်တော်တင်ပြထားအောင်ရှိရပါတော့အဲ့ဒါတစ်ချက် joining လုပ်ဖို့နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်